မင်္ဂလာပါရမမိတ်ဆွေများဒီကနေ့မှာပထဝီဇယမေတ္တာလမ်းစဉ်အကျင့်စခန်းအကြောင်းကိုပြောပြချင်ပါတယ်ရှေးရခင်ကသူတော်စင်တွေကြင့်ကြံအားထုတ်ခဲ့ကြတဲ့ပထဝီဇယမန္တန်ရဲ့အနတ်အတိတ်ပဲကိုလေးလာကြည့်မယ်ဆိုရင်ပထဝီဇယမန္တန်ကမေတ္တာပို့ခြင်းမေတ္တာခံယူခြင်းတွေကိုပဲပြုလုပ်နေတာကိုတွေ့ရပါမယ်ပထမ9ပိုင်းမှာရှေးတုန်းကဖယားအဆူဆူပိစကဗုဒ္ဓတွေယဟန္တာကြီးတွေနတ်မင်းကြီးတွေစီကမေတ္တာခံယူခြင်းဖြစ်ပြီးဒုတိယ9ပိုင်းကတော့အဲ့လိုခံယူထားတဲ့မေတ္တာဓာတ်တွေကို30တပုတ်တွင်းမှာရှိတဲ့တတ္တဝါအားလုံးစီမှာပေးပို့နေတာကိုတွေ့ရမှာဖြစ်ပါတယ်။တကယ်ထူးခြားတာကပထဝီဇယမန္တန်မှာမေတ္တာခံယူမေတ္တာပို့တာကလွဲပြီးတခြားအချက်တွေမပါဝင်ပဲမေတ္တာအကြောင်းအရာတသက်ပဲဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်ပထဝီဇယမန္တန်ကိုမေတ္တာမန္တန်လို့လည်းခေါ်သင့်ပါတယ်။ကျင့်စဉ်ပိုင်းကတော့ပထဝီဇယမန္တန်ကိုမန္တန်အဖြစ်နဲ့နှကိုကြားကြီးငင်းစွာနဲ့မမှန်လေးရွတ်ဆိုခြင်းဖြစ်၎င်းပါဝင်တဲ့သာသာအနတ်အတိတ်ပဲရဖရာပိစကဗုဒ္ဓယဟန္တာတို့စီကမေတ္တာတွေကိုခံယူပြီးပြန်လည်ပေးပို့တဲ့ဘာဝနာကျင့်စဉ်ကို၎င်းနှမျိုးလုံးတပြိုင်နက်တည်းသော၎င်းကျင့်ကြံနိုင်ပါတယ်။အဲ့လိုကျင့်ကြံနေတဲ့ကာလမှာအန္တရာယ်ကင်းခြင်းစိတ်တွေကနေရည်ရွယ်ချက်ရည်မှန်းချက်တွေတစ်ခုပြီးတစ်ခုအောင်မြင်လာတာကိုလက်တွေ့အကျိုးတရားအနေနဲ့ခံစားရမှာမလွဲဧကံပဲဖြစ်ပါတယ်။950ဇန်နီပတ်ဒေါ်လာတပ်ပတ်ပါဠိဇက်မှာဖယားလောင်းရုပ်ဆိုတဲ့ပထဝီဇယမန္တန်ကိုကြားသွားတဲ့မြေခွေးကဘယင်ဖြစ်သွားတဲ့ဇက်လန်ရှိခဲ့ပါတယ်။အဲ့ဒီဇက်လန်ကြောင့်ကိုထောက်ချင်ပြီးတော့ရရှိမဲ့အကျိုးတရားကိုမှန်းဆနိုင်ပါတယ်။ဒီမြေခွေးဇက်လန်ကတော့လူတော်များများလည်းသိပြီဖြစ်လို့မပြောပြတော့ပါဘူး။ဒါအပြင်ပထဝီဇယမန္တန်မှာရေးသားထားတဲ့ရှေးဖယားအဆူဆူနဲ့တကွနတ်ဒေဝတာတွေရဲ့နာမည်တွေကလည်းပိရိကတ်ကျမ်းတွေမှာတဏီယာမဟုတ်တဏီယာပါဝင်နေတဲ့အမည်နာမတွေပဲဖြစ်ပါတယ်ပထဝီဇယမန္တန်ဆိုတာကပျက်ကြီး71တုတ်ထဲမှာမပါဝင်သလိုပိရိကတ်3ပုတ်မှာလည်းပါဝင်ခြင်းမရှိပါဘူးဒါပေမဲ့သံဗုဒ္ဓေဂါထာပရိမိတ်တဇာလတုတ်တော်တို့လိုပဲရှေးပညာရှင်သူတော်စင်ကြီးတွေကရေးသားဖွဲ့တည်ပူဇော်ခဲ့တယ်ဆိုတာကတော့တန်လျာဖြစ်ပေါ်မလို့ပါဘူးပထဝီဇယမန္တန်အကျင့်စကန်းကဒီကဘာမြေကြီးကိုလွှမ်းခြုံထားတဲ့မေတ္တာဓာတ်လိုင်းတွေကမေတ္တာတွေကိုဘာဝနာနည်းနဲ့ခံယူတဲ့အခါမှာအရူပပုံမှာတည်ရှိနေတဲ့မေတ္တာဓာတ်လိုင်းကဘာဝနာပွားတဲ့သူရဲ့ချက်ကရတွေကတဆင့်ခန္ဓာကိုယ်အတွင်းကိုဝင်ပါမယ်။မေတ္တာပို့တဲ့အခါမှာလည်းဘာဝနာပွားများသူရဲ့စိတ်လိုင်းတမာတိလိုင်းနဲ့ပြန်လည်ပြီးပေးပို့ရမှာဖြစ်ပါတယ်။အဲဒီလိုမေတ္တာစွမ်းအင်ကိုစိတ်လိုင်းနဲ့ပို့ဖို့အတွက်စိတ်စွမ်းအင်တမာတိစွမ်းအင်အင်အားတွေအားကောင်းဖို့လိုပါတယ်။လူစိတ်နတ်စိတ်နဲ့တော့မလုံလောက်ပဲနဲ့ဗျမာစိတ်နဲ့ခံယူပြီးတဖန်ပေးပို့မှပဲတကယ်ထိရောက်မှာဖြစ်ပါတယ်။အဲဒီလိုချက်ရအင်အားတွေအားကောင်းစွာနဲ့노ကြလာတဲ့အခါမှာပဲဇန်အင်ကာနေတဲ့တကွာအဘိညာအစင်အထိပါရရှိနိုင်ပြီးအတွေ့အထူးအသိတူအမြင်တူးတွေကိုရရှိနိုင်ပါလိမ့်မယ်ဒါကတော့အနစ်ချုပ်အကျင့်လန်းကိုပေါ်ပြခြင်းပဲဖြစ်ပါတယ်လူသားမန်တို့အနေနဲ့အခုလိုအစင်တန်မျိုးအထိအားမထုတ်နိုင်ရင်တောင်မှအခုဆက်ပြီးပြောပြမဲ့ပုံစံအတိုင်းအားထုတ်နိုင်ပြီဆိုရင်ပဲမိမိရဲ့ဘဝမှာအသွင်တံအမျိုးမျိုးအခြေအနေအရရပုံသွင်းခံရတဲ့ဘယ်လိုဘဝအခြေအနေမျိုးမှာပဲဖြစ်ပါစေအကုသို့အညစ်အကြေးတွေအထိုင်လျောက်စင်ကြယ်လာပြီးတော့အောင်မြင်မှုတွေလျံလျံတောက်တဲ့အသည့်လောကီချမ်းသာတွေတစတစပြည့်စုံလာမှာကတော့လက်တွေ့အကျိုးတူးတွေပဲဖြစ်ပါတော့တယ်အဲ့ဒီတော့လူသားမန်တို့ကျင့်ဆောင်နိုင်ဖို့အကျင့်စခန်းကိုစက်ပြီးပြောရမယ်ဆိုရင်စိတ်ငြိမ်တဲ့နေရာကိုရွေးချက်ပါမိမိရဲ့ခန္ဓာကိုယ်နဲ့အစဉ်ပြေမဲ့ပုံစံကိုထိုင်နိုင်ပါတယ်တင်းမြင်ခွေပြီးတရားထိုင်တဲ့အနေအထားအတိုင်းဘယ်ခြေတော့ပေါ်ညာခြေတော့တင်ဣရိယာပုတ်နဲ့ထိုင်နိုင်ပိုကောင်းပါတယ်အဓိကအရေးကြီးဆုံးကတော့စိတ်တမာတိငြိမ်ငြိမ်ထားနိုင်ဖို့ပဲဖြစ်ပါတယ်ခန္ဓာကိုယ်ညောင်းညာကြိုက်ခဲနာနေတဲ့အတွက်ကြောင့်နာနေတဲ့ဝေဒနာကိုဆဲရောက်နေရင်တမာတိလွယ်လွယ်မရနိုင်တော့ပါဘူး။တမာတိမရရင်မေတ္တာဓာတ်လိုင်းတွေကိုခံယူနိုင်တော့မှာမဟုတ်တဲ့အတွက်ကြောင့်အဓိကရည်မှန်းချက်ကိုရောက်တော့မှာမဟုတ်ကြောင်းကိုသတိပြုပါ။ဒါကြောင့်တက်တော့တက်တာရှိတဲ့အနေထားတောက်တင်လာခြင်းမှုဝေဒနာအ ਨੇ ဆုံးဖြစ်တဲ့အနေထားနဲ့စတင်ပြီးဘာဝနာပွားများရပါမယ်။ဘာဝနာမပွားမီတုံးစံတိုင်းဘုရားရှိခိုးဘုရားပင်သီလခံယူနတ်ပင်ခင်မူကြီးဆေပါကတော့မိမိနှစ်သက်ရာပရိတ်ပဋ္ဌာန်းတွေကိုရွတ်ဆိုနိုင်ပါတယ်။ပြီးရင်ပထဝီဇယမန္တန်ကိုပြေးပြေးမှန်မှန်နဲ့နှစ်ကိုကြားခတ်တူတူအတန်ထွက်ပြီးအာယုံကိုနှစ်ထားပြီး18ကောက်ရွတ်ဆိုပါတရား6ခောက်အထိအနတ်အတိတ်ပဲကိုပါဆင်ကျင်ပြီးရွတ်ဆိုရင်လည်းရွတ်ဆိုနိုင်ပါတယ်ပိုပြီးကောင်းတာကတော့ပထဝီဇယမန္တန်နဲ့အနတ်အတိတ်ပဲကိုပါအစကတည်းကအရာကြက်ထားအာကုန်ဆောင်ထားနိုင်ရင်ပိုကောင်းပါတယ်ပထဝီဇယမန္တန်ကိုအဲ့လိုရွတ်ဆိုရတဲ့အတွက်ကြောင့်ရရှိမဲ့အကျိုးတရားနှစ်ချက်ရှိပါတယ်ပထမအကျိုးတရားကတော့မိမိပွားများအားထုတ်မဲ့မေတ္တာဘာဝနာနဲ့မေတ္တာကိုတည်ကုံရေးသားထားတဲ့ပထဝီဇယရဲ့အနတ်အတိတ်ပဲနဲ့တကွာစဟလိုက်ရောမှုအရာမိမိပွားများမဲ့ဘာဝနာပေါ်ယုံကြည်ကိုးစားမှုကိုအလေးနက်ဖြစ်ပေါ်စေပြီးဘာဝနာပွားဖို့စိတ်အားထက်သန်လာစေပါတယ်။နောက်ပြီးဒုတိယအကျိုးတရားကတော့မန္တန်ရဲ့အကျိုးပြခြင်းလို့ပဲပြောရမှာဖြစ်ပါတယ်။မန္တန်ရဲ့သဘောမှာစာလုံးတွေရဲ့အနတ်အတိတ်ပဲဆိုလိုရင်းအပြင်အဲ့ဒီမန္တန်မှာပါဝင်နေတဲ့စာလုံးတွေရဲ့အတန်ကိုအသုံးပြုပြီး
ဖွဲ့ တည် ထားခြင်း တွေ ကနေ အကျိုး ပေးလာ ခြင်း ဖြစ် ပါတယ် ထပ်မံ ပြီး ရှင်းပြ ရမယ် ဆိုရင် မန္တန် တိုင်း မှာ ဗီဇာ မန္တန် လို့ ခေါ် တဲ့ တကူး ထပ် တဲ့ မူလ အတန် ကို အခြေ ပြု ပြီး ဝါစာ လင်္ကာရ ဖြစ် အောင် ဂါထာ သဘော ဝင် အောင် ဖွဲ့ တည် ရ ခြင်း ဖြစ် ပါတယ် ပထဝီ ဇေယ မန္တန် မှာ ပ နေရာ တွေ ကို ဝိုင်း ပြ ထားတာ ကို တွေ့ ရ ပါလိမ့် မယ် ပ ဆိုတာ အတန် ရဲ့ စွမ်းအင် မန္တရ စွမ်းအင် ကို ရ အောင် ပထဝီ ဇေယ ဆိုတဲ့ တမာ ပုတ် နဲ့ ဂါထာ ဖွဲ့ ထား ခြင်း ဖြစ် ပါတယ် မန္တန် အင်ဂௌတရ ဂျမ်း မှာ လည်း အဲ့ဒီ သဘော တွေ ကို ရှင်း ပြ ထားတာ ကို တွေ့ ရ ပါတယ် ပထဝီ ဇေယ မန္တန် မှာ တော့ ဗီဇာ အတန် ပ ကို အထောက် ကူ ပြု တဲ့ ရတ္တိ လို့ ခေါ် တဲ့ ဝေါ်ဟာယ အတွဲ တွေ ကို လည်း ထည့် သွင်း တည်ကုန်း ထားတာ ကို တွေ့ ရ ပါတယ် ဥပမာ အေတေနະ ဒုက္ခံ စတဲ့ ဝါစက ရတ္တိ တွေ ဖြစ် ကြ ပါတယ် ဒါကြောင့် လည်း ပါဠိ နဲ့ တက္ကရာ စလုံး တိုင်း မှာ အဖို့ဓာတ် အမဓာတ် ဆိုတဲ့ သူ့ ရဲ့ စွမ်း အင် နဲ့ သူ ရှိ ပြီး မယူ မသေး မလုပ် သင့် ကြောင်း ကို တတိ ရှိ သင့် ပါတယ် စာ တလုံး ဖရာ တစု ဆိုတာ ဒီလို အဓိပ္ပာယ် မျိုး ပဲ ဖြစ် ပါတယ် ဒါက လည်း ဘဟုတုတ အနေနဲ့ ပြော ပြ ခဲ့ ခြင်း ပဲ ဖြစ် ပါတယ် အဲ့ဒီ လို မျိုး အလွန် စွမ်း ထက် တဲ့ ဗီဇာ မန္တန် ဗီဇာ အတန် တွေ ပထဝီ ဇေယ မန္တန် မှာ ထူးခြား စွာ ပါ ရှိ နေ ခြင်း က လည်း အဲ့ဒီ ဗီဇာ မန္တန် ရဲ့ စွမ်း အင် က ဘာဝနာ ပွား တဲ့ သူ ကို တမာတိ တက် အောင် တမာတိ ခိုင် မြဲ အောင် မေတ္တာ ဓာတ် line တွေ ကို ခံ ယူ နိုင် အောင် ကူညီ ထောက် ပံ့ ပေး တဲ့ အတွက် ကြောင့် မန္တန် ရဲ့ အကျိုး တရား နဲ့ ဘာဝနာ ရဲ့ အထောက် ပံ့ ကို ပါ ဖြစ် စေ ကြောင်း သိ တာ စေ ဖို့ ဖြစ် ပါတယ် ကိုငြိမ် စိတ် ငြိမ် တဏှာ တရား တည် ငြိမ် အောင် တမာတိ မွေး ပြီး တဲ့ နောက် ရှေး ဖျား အဆူဆူ ပြည့်စေက ဗုဒ္ဓ ယဟန္တာ တို့ ရဲ့ မေတ္တာ ဓာတ် line ကို စိတ် နဲ့ တောင်း ယူ ပါ ရည်မှန် ပြီး တောင်း ယူ ပါ ကြိုက် တယ် လို့ လွတ်လပ် စွာ တောင်း ယူ ပါ အဲ့ဒီ ခါ မှာ မန္တန် ပါ အနက် အတိတ်ပဲ အတိုင်း ဖျား ယဟန္တာ တို့ ရဲ့ ဓာတ် line က အထက် အာကာသ က နေ ပြီး မိမိ ရဲ့ ဥကောင်း ပုံ ကို မေတ္တာ ဓာတ် line တွေ ပို့ ပေး နေ ပြီး တွန် လောင်း နေ ပြီး ဆိုတဲ့ နမိတ် ပုံ ကို အလေး နက် တီး ကြည် တော့ တရား အပြည့် နဲ့ နှလုံး သွင်း မြင် အောင် အာယုံ ပြု ပါ အဲ့ဒီ နောက် မှာ ဆက်လက် ပြီး အာယုံ ပြု ရ မှာ က နာယောင် နေရာ ဖြစ် ပါတယ် ဥကောင်း ကနေ မေတ္တာ ဓာတ် line တွေ က နာယောင် စီ ကို တပြေးပြေး စဉ်သက် လာ ဖို့ အာယုံ ပြု ပါ ခုနက ပထမ အဆင့် ကို အကြိမ်ကြိမ် အထပ်ထပ် နမိတ် ထင် အောင် ပွား များ ပြီး မှ ယခု နာယောင် နေရာ ကို ပွား များ ခြင်း ကို လုပ် ဆောင် ပါ ဥကောင်း တိတ် က မေတ္တာ ဓာတ် line တွေ စီစဉ် ခြင်း ကို ပွား များ ရ ခြင်း က တော့ အနည်းဆုံး 9 ရက် က နေ အများဆုံး ရက် 20 ဆိုရင် နမိတ် အနေနဲ့ အတင် ရှား ဖြစ် လာ တာ ကို တွေ့ ရ မှာ ပါ ပြီး မှ နောက် တစ်ဆင့် အနေနဲ့ နာယောင် နေရာ ကို ဥကောင်း ကနေ ပြီး ရေရကုန် လို မျိုး ရေ တွေ စီစဉ် လာ တယ် လို မျိုး နောက် ပြီး ငွေ ရောင် ငွေ နင်း မုံ နင်း ငွေ တွေ မိမိ ရဲ့ ဥကောင်း ပေါ် ကြာ လာ တဲ့ ပုံစံ မျိုး နဲ့ နှလုံး သွင်း နှမိတ် ယူ ပြီး ဆက်လက် ပွား များ မယ် ဆိုရင် ထူးခြား စွာ နဲ့ မိမိ အာယုံ ညွတ် ထား တယ် လို့ ပဲ လပ စွာ နဲ့ ငြိမ်ညောင်း ပြီး စီစဉ် လာ တာ ကို ဥက္ကဟ နှမိတ် အဖြစ် တင်းတင်း ချာချာ ကြီး တွေ့ မြင် လာ မှာ ပဲ ဖြစ် ပါတယ် တရား တရား လဲ ထပ် တန် ပြီး တမာတိ လဲ ကြည် လင် လာ တဲ့ လူ ပုဂ္ဂိုလ် တို့ အနေ နဲ့ မြင် ယုံ သာ မကပဲ အဲ့ဒီ မေတ္တာ ဓာတ် ရဲ့ အေး များ မှု ကို ကြော် ယိုး တျှောက် စိတ် နေ အောင် စီစဉ် နေ တယ် လို့ မျိုး ခံစား ရ သူ တွေ ရှိ ပါတယ် တချို့ ပါရမီ ထူး သူ တွေ က နင်း မုံ နင်း ဖတ် မေတ္တာ line တွေ က သူ့ ရဲ့ မွေး ညင်း တွေ နဲ့ ထိ တွေ့ ရ တယ် လို့ မျိုး ခံစား ရ တဲ့ အကြောင်း ကို လက် တွေ့ အားထုတ် ဘူး သူ တွေ ရဲ့ ပြန် ပြောင်း ပြော ဆို မှု တွေ က နေ တဆင့် သိ ရှိ ရ ပါတယ် မိမိ ရဲ့ အထုံ ပေါ် မူ တည် ပြီး တော့ လဲ 30 နှစ် ကောထာ သာ မှာ ထိ တွေ့ မှု တွေ ကွဲ ပြား သွား ပါတယ် ပြီးရင် မိမိ ခံ ယူ ထား တဲ့ မေတ္တာ ကို ပထဝီ ဇေယ မန္တန် ရဲ့ မေတ္တာ ပို့ လို့ တဲ့ အပိုက် တွေ မှာ ပါဝင် တဲ့ အတိုင်း 30 တပုံ သား တွေ ကို အာယုံ ညွတ် ခြင်း ဖြစ် တော် လကောက် မိမိ စိတ် ကြိုက် လူ ပုဂ္ဂိုလ် တို့ ဥ စီ ကို တော် လကောက် ပြန် လဲ ပြီး ပို့ လို့ နေ တဲ့ ပုံ ကို လည်း နှလုံး သွင်း မြင် အောင် ကြည့် ပြီး ဥက္ကဟ နမိတ် အထိ ရ အောင် တပြေးပြေး အာထုတ် ပါ မိမိ စီ က မေတ္တာ ဓာတ် တွေ ကို မိမိ ပို့ လို့ လိုက် တဲ့ သူ ဥပမာ 30 တပုံ ဖြစ် ဖြစ် ရန် သူ ဖြစ် ဖြစ် မိတ်ဆွေ ဖြစ် ဖြစ် က ရရှိ ပြီး ဆိုရင် ရရှိ တဲ့ အကြောင်း ကို သိ တာ စေ တဲ့ အမှတ် သား လက္ခဏာ က နှလုံး သား နေရာ မှာ တိတ် ခနဲ့ ငြိတ် ခနဲ့ ဖြစ် သွား ပြီး မိမိ စီ က မျက်ရည် ကြည် တွေ ထွက် လာ တာ ကို ထူးခြား စွာ တွေ့ ရ မှာ ဖြစ် ပါတယ် အဲ့ဒီ မျက်ရည် ကြည် ရ နိုင် တဲ့ အထိ အားထုတ် နိုင် ဖို့ တနည်း ကနေ နှစ်နှစ် အထိ အချိန် ယူ ရ ပါတယ် ရ ပြီး ဆိုရင် တော့ မိမိ စီ ကို ဘဝ ပဋ္ဌာန်းဆက် ပါ ရှိ ခဲ့ တဲ့ တမာ တွေ ဝ နှက် ကောင် နှက် မြတ် တွေ နဲ့ အတူ အထက် ပုဂ္ဂိုလ် ဘုရော် ဇင် တွေ က လက် မလဲ အောင် ဝိုင်း ဝန်း စောင့် ရှောက် ခြင်း ကို ခံ ရ မယ် ဆိုတာ မြေ ကြီး လက်ကပ် မလွဲ ပဲ ဖြစ် ပါတယ် ဝဲ ပေး စရာ တော့ မလို အထူး တလဲ ပူ ဇော် စရာ တော့ မလို ပဲ ਨੇ တမာ တွေ ဝ နှက် ကောင် နှက် မြတ် တွေ နဲ့ တကွာ အထက် ပုဂ္ဂိုလ် ဝိဇ္ဇတို သုတော် ဇင် အပေါင်း လာ ရောက် စောင့် ရှောက် ကူညီ ပေး တာ ကို ခံ ရ မှာ ဖြစ် ပါတယ် ဤ ပထဝီ ဇေယ မန္တန် ကို ရွတ် ဖတ် ပြီး ပထဝီ ဇေယ မေတ္တာ ဘာဝနာ ပွား များ ခြင်း ကို တနည်း တတိ စက် တိုက် အားထုတ် ခဲ့ ပြီး ဆိုရင် မေတ္တာ ဓာတ် line တွေ ကို ရှင်း ရှင်း လင်း လင်း ကြီး မြေ တွေ့ နိုင် ုံ သာ မက သီလ လည်း အလို လို မြဲ လာ ပြီး မဟုတ် တာ မမှန် တာ တွေး ခြင်း စိတ် လောက် ကင် ခြင်း စိတ် မ ရှိ တော့ ပဲ ကာမ ဆန္ဒ နိဝါရဏ တွေ နဲ့ အထိုက် လျောက် ကွာ ကြ လာ ပြီး အကုသို ကို လည်း အထူး ရှောင် ခြင်း လာ မှာ ဖြစ် ပါတယ် လူ တိုင်း မှာ ကိန်း အောင် နေ တဲ့ ကို ဂျိုး ជី တက် တဲ့ အကျင့် က သူ့ အကျိုး ကို အကျိုး နှမျိုး ညီမျှ စွာ ជី တက် လာ မယ် သူတစ်ပါး အကျိုး စီးပွား ကို အစဉ် သဖြင့် လိုလားလာမယ် သူတစ်ပါး ပေါ် စာနာလာမယ် ဂယုဏ ရှိလာမယ် မေတ္တာ ဓာတ် နဲ့ ခွင့် လွတ် တက် လာမယ် အတွင်း စိတ် စေတနာ က သူတော် ကောင်း တရား များ ဂိမ်း လာပါမယ် ဥပဒိ ယုတ် ကြည်လင် တောက်ပလာမယ် ကိုယ်ရည် ကိုယ်သွေး မြင့် မားလာမယ်
ချစ်သူခင်သူပေါ်များလာမယ်မိမိကိုစောင့်ရှောက်တဲ့နှက်ကောင်းနှက်မြတ်တွေလူတော်စင်တွေရှိနေတဲ့အတွက်ကြောင့်ဝေကြီးလက်လာပအရာမှလည်းပူပင်စရာမရှိပါဘူးသွားလီရာလောက်သမျှအလောက်တိုင်းကူညီမဲ့သူစာနာမဲ့သူခွင့်လွှတ်ပြီးခံပေးတဲ့သူတွေအစဉ်သင့်ရှိနေတတ်ပါတယ်မိမိနဲ့အစဉ်ပြေတဲ့မိတ်ကောင်းဆွေကောင်းတွေနဲ့ပဲပေါင်းသင်းရပါမယ်ပရိပခ္ခတွေအတိုက်အခံဖြစ်မှုတွေလည်းမရှိသလောက်နည်းပါးသွားပါမယ်အဲ့လိုမျိုးတပြေးပြေးဇန်သမားကြီးတွေအားကောင်းလာပြီးအပူပင်တွေငိမ့်တဲ့ငိမ့်လာပြီးဆိုရင်မိမိရဲ့ဘဝပဋ္ဌာန်းဆက်တော်ဆက်ခဲ့မှုရဲ့ဥပ္ပစ္စေဆရာသခင်တွေအထက်ဆရာသခင်တွေမိမိရဲ့နားကိုရောက်ရှိပြီးမိမိလိုချင်တဲ့လောကီပညာစခန်းကိုတော်လကောင်းတမထစခန်းဝိပဿနာစခန်းအတွက်ကိုပါအနီးကပ်လမ်းညွှန်မှုတွေစောင့်ရှောက်သင်ကြားပေးမှုတွေကိုဆက်လက်ပြီးရရှိနေမှာဖြစ်ပါတယ်ဖခင်ရဲ့သာသနာတော်ဖြစ်တဲ့တော့ဒီဆိုင်မမဆက်လက်ကြင်ကြံရင်းနဲ့ပဲဝိပဿနာဘာဝနာဘက်ကိုအလင်းမြန်ကူးပြောင်းနိုင်ပြီးတမတ်တပူရရှိသည့်တိုင်အောင်အထောက်ပံ့ကောင်းပေးစေနိုင်တဲ့အကြောင်းကိုတင်ပြရင်းနဲ့ပဲနိဂုံးချုပ်အပ်ပါတယ်ခင်ဗျာ